မင်္ဂလာပါခင်ဗျာဒီနေ့ပြမှာတော့မိမိရဲ့ Facebook အကောင့်ကို profile log ဘယ်လိုမျိုးခတ်မယ် log ခတ်ပြီးရ profile log ကိုဘယ်လိုမျိုးပြန်ဖွင့်မယ်ဆိုတော့ဒီနေ့ပြမှာ profile log ခတ်နည်း profile log ပြန်ဖွင့်နည်းကိုပြန်လည်မျှဝေပေးပါမယ်ခင်ဗျာကိုယ့်ရဲ့ profile log ခတ်ဖို့အတွက်ကိုယ့်ရဲ့အကောင့်ထဲကိုဝင်ပေးရမှာဖြစ်ပါတယ်အကောင့်ထဲရောက်ပြီဆိုတာနဲ့အကောင့်ရဲ့အပေါ်စာမျက်နှာပေါ်မှာမီနူဆက်30လေးရှိပါတယ်အဲ့ဒီနေရာလေးကိုနှိပ်ပေးရမှာဖြစ်ပါတယ်ဒီနေရာရောက်ပြီဆိုရင်တော့ဒီမှာရှိတဲ့ log profile ဆိုတာရှိပါတယ်အဲ့ဒီနေရာကိုထပ်ပြီးတော့ရွေးပေးရမှာဖြစ်ပါတယ်ဒီနေရာရောက်ပြီဆိုရင်တော့အောက်ဆုံးက log your profile ကိုဆက်ပြီးတော့ရွေးပေးရမှာဖြစ်ပါတယ်ပြီးရနဲ့အတည်ပြုဖို့အတွက် OK ကိုနှိပ်လိုက်တာနဲ့ရတော့ပါပြီဒါဆိုရင်တော့မိမိရဲ့ Facebook အကောင့် profile ကို log ခတ်ပြီးရဖြစ်တော့ပါပြီတခြားသူတွေကဝင်လာကြည့်ရင်ဝင်လာကြည့်ဖို့ခက်ခဲသွားပါလိမ့်မယ်ဒါဆိုရင် log ခတ်ပြီးသွားပြီဆိုရင် log ကိုဘယ်လိုမျိုးပြန်ဖြည့်မလဲ log ပြန်ဖြည့်ဖို့အတွက်ခုနတိုင်းပဲအကောင့်ထဲကိုအရင်ဝင်ပေးရမှာဖြစ်ပါတယ်အကောင့်ထဲရောက်ပြီဆိုတာနဲ့ profile log ဖြည့်ဖို့အတွက်ခုနတိုင်းပဲ menu set 30ကိုပဲထပ်ပြီးတော့ရွေးပေးပါပြီးရနဲ့ unlock profile ကိုထပ်ပြီးတော့ရွေးပေးပါအပေါ်ဆုံးမှာရှိတဲ့ unlock ပြီးတော့ရွေးပေးပါပြီးရနဲ့ unlock your profile ကိုထပ်ပြီးတော့ရွေးပေးပါပြီးရနဲ့အတည်ပြုဖို့အတွက် OK ကိုနှိပ်လိုက်ပါဒါဆိုရင်တော့မိမိရဲ့ Facebook အကောင့်က log account profile ပြန်ဖြည့်ပြီးသွားပြီဖြစ်ပါတယ်